မေကာနိုင်ငံသားဖခင်နဲ့အိန္ဒိယမိခင်တို့ကနေအမေရိကန်မှာမွေးဖွားကြည်ပြင်းခဲ့တဲ့လက်ရှိဒုတိယသမ္မတကမလာဟဲရစ်ကိုသမ္မတလောင်းအဖြစ်ဝင်ရောက်ရှင်ပြိုင်ဖို့ရွေးချယ်ခံရတဲ့အတွက်အိန္ဒိယနိုင်ငံတောင်ပိုင်းကသူ့ရဲ့အဖိုးဖွားတွေရဲ့ကြေးရွာလေးကနေနယူးဒေလီမြို့တော်အထိစိတ်လှုပ်ရှားဝမ်းသာမှုတွေရှိကြပါတယ်အဲ့ဒီထဲမှာနယူးဒေလီမြို့တော်ကနန်ဒီတာဆိုနီနဲ့စီမာစင်းတို့နှစ်ဦးလည်းအပါအဝင်ဖြစ်ပါတယ်Of course, it's a sense of pride for us. ဟုတ်ပါတယ်။အိန္ဒိယအနွယ်ပထမဆုံးအမျိုးသမီးတူဖြစ်တဲ့အတွက်ကျမတို့အတွက်ဂုဏ်ယူစရာပါ။It's quite an excitement for someone like me, who's a common girl around in the town. တကယ်တော့သမ္မတလောင်းဝင်ပြိုင်မဲ့ကမလာဟဲရစ်စ်တင်သားမကပြိုင်ဘက် Republican Party ဘက်ကဒုတိယသမ္မတလောင်းအဖြစ်ဝင်ရောက်ရှင်ပြိုင်မဲ့ JD Vance ရဲ့ဇနီး Usha Chiliguri Vance ကလည်းအိန္ဒိယကနေရွှေပြောင်းအခြေချသူမိဘနှစ်ပါးကမွေးဖွားလာသူဖြစ်ပါတယ်ဒါပေမဲ့လည်း Usha Chiliguri Vance ကိုတော့လူများများသိမသိကြပါဘူးအိန္ဒိယຫນွယ်ဘွားနှစ်ဦးနဲ့ပတ်သက်ပြီး New Delhi မြို့တော်ကအငိမ့်စားတဦးကအခုလိုမှတ်ချက်ပေးပါတယ် Both of them having a role in India anwe thuru na u zalo american tamara yukaw pwe ma pawin patat ni da ha india shwe pyaung che cha thuru le twet yo india amwe ne a phit yo pu bi kaung ma de da ba me american ye nai ngai yi sa ne twet ga pu bi lo yee chi de lo chano than ma de da ba me le kamala harris ye du tamara bwa 4 nit da kala tat tat ma pyaung pyaung myaw myaw lou nai da ma twet ya bu lo yu sa thu bi le shi ba de tu a ne ne india anwe so de a che ko daw a le tha da tait ma twet ya bu lo so ba de da ne pat tat pi new delhi myo ta tu u ga a khu lo mat che pyu ba de to be very honest we didn't hear much of her in india yu da da byo ya no kamala harris ga ne chano lo india ne pat tat lo byo da so da tait ma ja ba au ဒုတိယသမ္မတတရားအနေနဲ့အိန္ဒိယနဲ့ပတ်သက်ပြီးတော့ဆက်ဆံရေးကတိတ်ပြီးတော့အရေးကြီးမဟုတ်ပါဘူး။သူနဲ့ပတ်သက်ပြီးလည်းသတင်းတွေမှာတိတ်မတွေ့ရပါဘူး။ဒီကနေ့အိန္ဒိယလူငယ်တွေကတော့သူတို့ရဲ့ခစ်အတွေ့ခစ်အမြင်တွေပဲအားအရာကိုရှုမြင်ကြတဲ့အတွေ့ကမလာဟဲရစ်ဆိုတာဘယ်သူလဲလို့မေးကြသူတွေတောင်ရှိနေကြပါပဲ။ I think that it is not on social internet လူမှုကွန်ရက် social media မှာမတွေ့မိပါဘူး။ကျွန်မကတော့ social media တစ်ခုပဲကြည့်ပါတယ်။ TV ရုပ်သံသတင်းတွေကိုမကြည့်ဖြစ်ပါဘူး။ဒီတိုင်းနိုင်ငံဝန်ကြီးချုပ်ဟောင်းရာရှိဆူနတ်ကလည်းအိန္ဒိယအနွယ်တူဖြစ်ပြီးအလားတူအမေရိကန်ပြည်ထောင်စုမှနောက်ထပ်အိန္ဒိယအနွယ်သမ္မတလောင်းအဖြစ်ဝင်ရောက်ရှင်ပြိုင်တာဟာအနောက်နိုင်ငံတွေကိုရွှေပြောင်းအခြေချသူတွေအကြားမှာဂုဏ်ယူစရာမှတ်တိုင်တွေဖြစ်ကြပါတယ်။ဒါနဲ့ပတ်သက်ပြီးနယူးဒေလီမြို့မှာနေထိုင်သူတချို့ကအခုလိုပြောပါတယ်with UK အရင် Britain အခု American ပြည်ထောင်စုကျွန်တော်တို့အိန္ဒိယတွေဟာအားလုံးကိုလုံနိုင်ကြသလိုဖြစ်အောင်လည်းလုပ်ကြပါတယ်။အိန္ဒိယနိုင်ငံကသမိုင်းဘာသာပါမောက္ခအာချီနာအိုချာကလည်းနိုင်ငံအသီးသီးကနေအမေရိကန်ပြည်ထောင်စုမှာအခြေချနေထိုင်ကြသူတွေထဲအိန္ဒိယနိုင်ငံသားတွေဟာဝင်ငွေအကောင်းဆုံးအောင်မြင်နေကြတယ်လို့သမ္မတလောင်းဝင်ရောက်အရွေးခံမဲ့ကမလာဟဲရစ်ရဲ့နိုင်ငံရေးဩဇာနဲ့ချိတ်ဆက်ပြီးအခုလိုပြောပါတယ်In terms of population we American ပြည်ထောင်စုမှာအခြေချနေထိုင်နေသူတွေထဲမှာအိန္ဒိယတွေကလူရေအများဆုံးမဟုတ်ပေမဲ့စီးပွားရေးမှာတော့တော်တော်အားကောင်းကြပါတယ်ဒီလိုအနေအထားတွေကြောင့်တစ်ချိန်ချိန်မှာဒီလိုအခြေအနေဖြစ်လာနိုင်တယ်ဆိုတာကိုလည်းညွှန်ပြနေပါတယ်အခုလက်ရှိမှာလည်းအိန္ဒိယຫນွေဘွားတူသမရလောင်းရေကောက်ပွဲဝင်နေသည့်ဖြစ်လာတာကတော့အံ့ဩစရာကောင်းပါတယ်ဘလိုပဲဖြစ်ဖြစ်နေရာတိုင်းမှာအိန္ဒိယအနွယ်တွေရဲ့အောင်မြင်မှုဟာအမြင့်တွယ်နေကြပါပြီ။ကျွန်တော်ကတော့ကမ်မလာဟဲရစ်ကိုအမေရိကန်သမ္မတရွေးကောက်ပွဲမှာအနိုင်ရပြီးကမ္ဘာမှာအိန္ဒိယရဲ့ပုံရိပ်လှော်ကိုမြင့်တင်စေချင်ပါတယ်။ဒီလိုအနေအထားတွေကြောင့်အိန္ဒိယနိုင်ငံတောင်ပိုင်းတမင်နာဒူပြည်နယ်ကကမ်မလာဟဲရစ်ရဲ့အဖိုးအဖွားတွေရဲ့ကြေးရွာလေးကတော့သူ့ရဲ့သမ္မတရွေးကောက်ပွဲအောင်မြင်ရေးမျှော်လင့်ချက်အတွက်ဆူတောင်းပေးနေကြအောင်ပါခင်ဗျာ။